Indian Mackerel ko pla lan nga ri be phit par de di nga ri ko chaw sa chin a phin ya shi me ahara ne a chu chi su ri ko pyo pya be ba me nga ri ka sin tin chap yauk sa taw lo ya aw sin ta cha pyu lou bi da ba kaun lai ma chaw sa chin ne tu ri twae a pai le ri lou bi do sa snwin a ya ta mong ri the ne bi chaw sa nai ma de si ko tin tin yong law the bi do chaw ba nga ye ta ri yan chaw ma tha ba ne ta ri le te cha jet bi do ahara ပြီးွားရစေဖို့တစ်ဖက်ကကြက်ပြီးဆိုရင်နောက်တစ်ဖက်ကိုလှန်ပြီးတော့ကြော်ပေးပါဒီဇာကွက်လေးကတော့ငါ့ကိုဘာမှချက်ပြုတ်ဖို့မလုပ်ရသေးဘူးအစိမ့်ပေါ့နော်အဲ့ဒီအစိမ့်ရဲ့အာဟာရဓာတ်မှုဇာကွက်လေးဖြစ်ပါတယ် သူ့ထဲမှာဆိုလို့ရှိရင်အိုမီဂါ3တွေ6တွေပရိုတင်းဓာတ်တွေဗီတာမင်ဒီနဲ့အခြားအာဟာရများစွာလည်းပါဝင်ပါတယ် ဒီဇာကွက်လေးကတော့ 136g ကြော်ပြီးသား 5 ပမာဏကိုစာရင်ရရှိမဲ့အာဟာရဓာတ်မှုပဲဖြစ်ပါတယ်